အလုံးမဲမင်္ဂလာပါဘက်ကရဲ့စင်ညာရေးကနေကြိုဆိုပါတယ်ဒီချိန်ကတော့ဘက်ကရဲ့ Grade 9စနစ်ဟာဗာရယာအလုံးကိုတင် जा ပေးသွားမယ်ဒီချိန်ကြောင့်ဝင်ခံဖြစ်ပါတယ်ဒီနေ့သားတို့သမီးတို့ကိုဒီချိန်တင် जा ပေးမယ်ဗာရယာစည်းကတော့ Grade 9တမိုင်းအခန်းတစ်ကိုလိုနီခေတ်ရဲ့ခေါင်းစဉ်အောက်မှာသူတို့ကနောက်ထပ်ခေါင်းစဉ်ခွဲလေးအနေနဲ့လွတ်လပ်ရေးအရာယူခြင်းနဲ့ကိုလိုနီခေတ်အုပ်ချုပ်ရေးချိပွားရေးဆိုတဲ့ခေါင်းစဉ်လေးနဲ့ဆက်ဆက်ပြီးတော့တင် जा ပေးသွားမယ်ပထမအုပ်ဆုံးချက်တို့လွတ်လပ်ရေးအရာယူခြင်းက1945-1948ခုနှစ်အတွင်းမှာဖြစ်ပွားခဲ့ရဲ့ဖာတာပလာရဲ့လွတ်လပ်ရေးကြိုးပမ်းမှုဖက်စစ်တော်လှန်ရေးအပြီးမှာဆိုရင်အင်္ဂလိပ်တွေကမြန်မာနိုင်ငံအတွင်းကိုပြန်လည်ဝင်ရောက်လာပြီးတော့စစ်အုပ်ချုပ်ရေးနဲ့စတင်အုပ်ချုပ်ခဲ့ကြတယ်1945မေ19မှာဆိုရင်မြန်မာနိုင်ငံကိုဗရင်ခံတပ်ဦးတွေကတာဝန်ယူပြီးတော့3နှစ်ကြာအုပ်ချုပ်တဲ့စင်မလာစက္ကူပြူစီမံကိန်းကိုထုတ်ပြန်ခဲ့ကြေညာခဲ့ကြတယ်စက္ကူပြူအုပ်ချုပ်ရေးဆိုတာကကြတော့ဒိုင်းအားကြီးမတိုင်းမီအစ်စင်နာရှိတဲ့အတွက်ကြောင့်ခင်းနောက်ပြန်ဆဲတဲ့အုပ်ချုပ်ရေးဖြစ်တယ်အဲ့ဒီမှာကျတို့ကဒိုင်းအားကြီးအုပ်ချုပ်ရေးကိုပြန်ပြောရမယ်ဆိုရင်ဒိုင်းအားကြီးဆိုတာကကြတော့နှစ်ဦးနှစ်ဖက်အုပ်ချုပ်တဲ့အုပ်ချုပ်ရေးစနစ်ဖြစ်တယ်ဌာနတွေကိုအင်္ဂလိပ်တွေကိုစားဗရင်ခံကတစ်ဖက်မြန်မာလူထုကရွေးကောက်တင်မြောက်တဲ့အမတ်တွေကတစ်ဖက်ခွဲပြီးတော့အုပ်ချုပ်တယ်။အခုချက်ဦးဒီမှာစိတ်အုပ်ချုပ်ရေးကတာတော့ဗာလဲဆိုရင်ဗရင်ခံတူဦးတဲကဟုတ်လားဆိုပါလေတာဝန်ယူပြီးတော့3နှစ်တောင်အုပ်ချုပ်တဲ့အုပ်ချုပ်ရေးဖြစ်တဲ့အတွက်ကြောင့်ခင်းနောက်ပြန်ဆဲသွားတယ်။ဒါကြောင့်လုံးဝလွတ်လပ်ရေးနဲ့အပြေအဝဆုံးတဲ့လူမှုအခွင့်အရေးတွေအတွက်အသက်ဦးဝင်စည်းစိမ်ကြီးကိုဆွံ့လွတ်ပြီးတော့တိုက်ပွဲဝင်ခဲ့တဲ့ဖတာပလာတွေကစိတ်အုပ်ချုပ်ရေးနဲ့စက္ကူပြူစာတမ်းအုပ်ချုပ်ရေးကိုအပြင်းထန်ကန့်ကွက်ခဲ့ကြတယ်1945ဩဂုတ်စနစ်မှာကျင်းပတဲ့ဗမာတပ်မတော်တပ်မှူးကြီးညီလာခံကပြည်သူလူထုနဲ့တပ်မတော်ခေါင်းဆောင်တွေကိုဟောလာချေတို့ဒီဖာတာပလာနဲ့ပူးပေါင်းဆောင်ရွက်ကြဖို့ဆိုပြီးတော့တိုက်တွန်းခဲ့တယ်1945ဩဂုတ်19မှာဆိုရင်ရန်ကုန်မြို့ကံတော်ကြီးဆောင်းမှာရှိနေတဲ့နေတူရဲပြတ်ကတ်ယုံကြီးမှာလူထုအစည်းအဝေးပွဲကြီးကျင်းပခဲ့တယ်အဲ့ဒီအစည်းအဝေးပွဲမှာဆိုရင်ဘုဒ္ဓအောင်ဆန်းကတဘာပတိအနေနဲ့ဆောင်ရွက်ခဲ့တယ်။စစ်အုပ်ချုပ်ရေးနဲ့စက္ကူပြူစာတမ်းကိုကန့်ကွက်ခြင်းဗမာတပ်မတော်ကိုစနစ်တကျပြန်လည်ဖွဲ့စည်းပေးဖို့ရဲ့အမျိုးသားယာယီအစိုးရဖွဲ့စည်းပေးဖို့စတဲ့အချက်တွေကိုရရဲကြောင့်တင်တွင်ဆုံးဖြတ်ချက်တွေချမှတ်ခဲ့တယ်။နေတူလယ်လူထုအစည်းအဝေးကြီးကနေပြီးတော့ဆုံးဖြတ်ချက်တွေကိုပြည်သူလူထုကတခဲနဲ့ထောက်ခံခဲ့ကြတယ်။အရှိတောင်အားသာစစ်တေနာပတိရှုံးလော့ဒ်မောင့်ဘက်တန်ကကြတော့အမတ်တမတော်ဖွဲ့စည်းရေးနဲ့ပတ်သက်ပြီးတော့ဘုံကျောအောင်ဆန်းရဲ့ခေါင်းဆောင်တွေကိုတီဟိုလို့ခေါ်ရတဲ့သူတိလင်္ကာနိုင်ငံမှာရှိနေတဲ့ကန်ဒီမျိုးကိုဖိတ်ခေါ်ဆွေးနွေးခဲ့တယ်။အဲ့ဒီနောက်မှာ1945စက်တင်ဘာခုမှာဆိုရင်ကန်ဒီစာချုပ်ကိုလက်မှတ်ရေးထိုးကြတယ်။အဲ့ဒီစာချုပ်မှာမျိုးချေဗမာတမတော်ကနေရှိနေတဲ့တပ်သား9200အရန်3000နဲ့အရာရှိ200အရန်200တို့ကိုအသစ်ပြန်လည်ဖွဲ့စည်းတဲ့ဗမာတမတော်တွင်ကိုထည့်သွင်းဖွဲ့စည်းဖို့အတွက်သဘောတူညီမှုတွေရရှိခဲ့တယ်။တမတော်ကိစ္စတွေပြည်내မှုရရှိပြီးနောက်ပိုင်းမှာဆိုရင်အဲ့ဒီဖာတာပလအဖွဲ့ကြီးမှာတမတော်ကပါဝင်ခြင်းမရှိတော့ဘူးဗမာတမတော်မှာပါဝင်ခွင့်မရသူတွေနဲ့မပါဝင်သူတွေအတွက်လည်းပြည်သူရဲဘော်တပ်ဖွဲ့ကိုဖွဲ့စည်းပေးပြီးတော့ဗိုလ်ချုပ်အောင်ဆန်းကဦးဆောင်ခဲ့တယ်အဲ့ဒီတပ်ဖွဲ့ကစစ်ပြီးကာလမှာဆိုရင်ပြည်내ထူထောင်ရေးလုပ်ဖို့နဲ့လွတ်လပ်ရေးအတွက်လိုအပ်မယ်ဆိုရင်လက်နက်ကင်တိုက်ပွဲဝင်နိုင်ဖို့ဖွဲ့စည်းထားခြင်းဖြစ်တယ်1945အောက်တိုဘာမှာစစ်ပြေးဗရင်ခံစာတော်မန်စမစ်ကမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီးစစ်အုပ်ချုပ်ရေးကိုရက်စဲပြီးတော့ဟောလာတော့အတူအစောပိုင်းစစ်အုပ်ချုပ်လုပ်တိုက်တဲ့စစ်အုပ်ချုပ်ရေးစနစ်ကိုရက်စဲပြီးတော့စက္ကူပြူစာတမ်းအရာမျိုးပြအုပ်ချုပ်ရေးတွေကိုစတင်တယ်ဗရင်ခံရဲ့အမှုဆောင်ကောင်စီအစိုးရအဖွဲ့မှဆိုရင်လည်းဖာတာပလကိုပါဝင်ဖို့အတွက်ဖိတ်ခေါ်တယ်ဝင်းကြီး15နေရာအနက်မှာစက်တန်နေရာကိုအဲ့ဒီဖာတာပလအဖွဲ့ကိုပေးဖို့နဲ့ဌာနတွေကိုထိုက်တင်တယ်လို့ခွဲဝေပေးဖို့အတွက်တောင်းဆိုခဲ့တယ်။ဖာတာပလအဖွဲ့ချုပ်ရဲ့အင်အားနဲ့သဘောထားကိုနေဘယ်အုပ်ချုပ်ရေးတမားတွေနဲ့အင်္ဂလာမှာရှိနေတဲ့ကွန်ဆာဗေးတစ်အစိုးရကားကတော့နားတဲ့သဘောမပေါက်ကြဘူး။ဒါကြောင့်သူတို့ရဲ့တိုင်းဆိုချက်တွေကိုမလိုက်တော့ဘဲနဲ့အင်္ဂလိပ်အလိုတော်ကြီးနိုင်ငံရေးသမားဟောင်းတွေနဲ့ဗရင်ခံရဲ့အမှုဆောင်ကောင်စီတွေကိုဖွဲ့စည်းလိုက်ကြတယ်။1945ခုနှစ်နိုဝင်ဘာ18ကိုရောက်တဲ့အခါမှာဖာတာပလအဖွဲ့ဦးဆောင်ပြီးတော့ရွှေတကုံစီတီအလဲပစ္စယံမှာဆိုရင်လူတို့အစည်းအဝေးပွဲကျင်းပပြီးတော့ဗရင်ခံနဲ့သဘောထားခွဲလဲတဲ့ကိစ္စတွေကိုပြည်သူလူထုကိုရှင်းလင်းတင်ပြတယ်။အဲ့ဒီအစည်းအဝေးကြီးကနေပြီးတော့ဗရင်ခံရဲ့အပြုအမူကိုချုပ်ကြပြီးတော့စင်မလာစက္ကူပြူစီမံကိန်းကိုအတီမပြုတ်ဖို့အတွက်လည်းတောင်းဆိုဖို့ဆုံးဖြတ်ကြတယ်။
帕拉帕拉村长地中就你俩看见过唐国呀李三强神话一大嘛谁的给我来这些嘛这么给的哎你俩看嘛所以龙王轮来也当所以应该来都过着来谁落魄呢帕拉帕拉阿弥陀拍摄三景爷呢地都轮来也阿快走帕萨帕拉手臂哦阿弥陀不阿衰杀的手下这里插满开的给他做些如果帕萨帕拉阿弥罗凯呢帕萨帕拉阿快走也轮来也九百亩谷塞地没收人唐古雅雷在上数码收人登秋归马帕萨帕拉嘎金马比多路的等着再要的十股就杀人干个危机金马给的阿里娜塞金妈妈收人其中就推推这飞机包包拉的这飞猫在卡马路的马上哪里让我搞乌阿苏亚阿牡丹跑出来帮人给他的古罗尼给的厂那些三级的都杀墓里嘛那些阿苏亚的拼了一个月牙里的阿都家庭看你牙的不然一会几个吧龙王轮来一股当手臂哦这被猫开家的他叫古罗尼阿苏亚的诸如格里斯欧手也一年几个一三路里把切臂哦因为阿苏亚的不应该杀到没什么过什么过就不应该杀到没什么过变过切臂哦杀乎不然我不应该对阿片的谁都开的阿里不应该对讲帕萨布拉苏亚阿奎也当初在这里来要比咯帕萨布拉刚上的也后来就阿姆上刚时阿苏亚阿奎的过快时间的而阿苏亚阿奎马刚是帕萨布拉巴文亚经验约加加加咯轮来也马塞勒在关文部撇的他讲你妈能按过真的一段轮来也背部也来是阿苏亚过牛大亚也阿苏亚阿尼的将背部也西门给你个帕萨布拉也送些车地呢，干你昂上月背人你个嘞，你妈不看你比我当手给的，哎你当手这地咱没养不熟人嘞，帕萨布拉讲阿叔呀阿婆讲你弄出来没手比哦，下子咱背给啦，哎你下子咱哎呀，你妈留了一一段，孙女不一段，男人为没上阿在里家配过来一段账，唐古呀李世坤神话一拉嘛熟人，昂山阿在里沙洲古人脉一土比咯，等你一段嘛留了一背部直播对你有嘞牙齿给嘞。好啦，小路，不叫昂山啊，把路改嘞，小路，奶奶我抓改嘞，好啦，奶奶我抓改，不要再弄歪的石头嘛，所以昂山一直地杀走过，小路把嘞手术部队的保定的木业也去改嘞，他并没，当年地大地干长了，轮来一股急忙呢，就跑呢要路嘞，拽长，看中呢，偷看呢，增加两毛元手臂哦，把戏嘞，一直杀走嘛。昂山阿德里沙洲谷，可能乌索呢，这片发生路干干怪比咯，阿木上当时间里边都快改大嘞。阿里南马问题都行业批大嘞，他家把毛沙包冲的呢，帮就沙包冲阿块的帮比咯，阿大钱阿块过块嘞。他比咩阿大钱阿块的干啥咯？怕沙不拉阿块是个龙王，新疆南木木去给不？当年呢比嘛，不帮你阿拽嘞，唐古阳李泽坤飞波阿里过岗里边生的阿弟，白龙你那天接马给嘞，白龙沙洲谷飞波阿里生的嘛，手术的阿卡嘛，不懂昂山的阿杜答应那刚生那十栋屋，把为人们也偷给嘞。唐古阳李泽坤一边拉马收银，单就比酒，就找一个回的先把的阿卡嘛，怕啥不拉嘎嘞，没伢送伢给嘞。阿里南马会计欧手工人，阿且跟乌布里人说不阿对，他啥不拉个，不嘛那泥拉成果，员工就就不里好嘛，这嘛给的，阿种牛轮来也带回，后面都是阿些马尾的，那些腊八子牛蛋是沙发的树干，那眼侬都羡慕几股，真是该啥的。唐古雅李三坤，苏兰十姑妈，员工就阿真为你用嘛，问题的是为你做阿是为种的谁嘛，可能无所呢阿帮嘛的那些呢。不就昂山阿爸为阿三尼购物噶，打从开呀嘞。大妹妹，南安老爷心里不咯，怕啥不拉噶嘞？生了病，天天南安嘞。唐姑娘李三坤，我讲那是姑妈送人，怎么了？阿南在讲为阿对，好啦，就办嘞。总费每年就补了点，补噶。小路，地价位也啥都不抢手开嘞。唐姑娘李三坤，阿都办十块嘛，问几周得肯努嘞？地底下男人为没啥阿得利瑞噶，你妈能眼过六六的，手阿啥阿妈话能眼诺些嘞？阿对面表嘞，努阿得利啥都过，那么也土别个嘞？阿罗尼阿切嘞，唐姑娘李三喜真话伊立马收人，你妈答应那比嘟嘟嘟的呀喽？阿奶奶阿拉拉讲，你们给的六六一几个，下个礼拜嘞？给小路刚拿出来刚进来你呢，古路你去欧洲一西班牙一个设计没？不他妈欧洲线路应该来去欧洲一个几没？
英格兰内切维加，普特玛就做些，汤西亚那塞里，汤西亚那塞少阿比嘛，我看呢，等你哪一个登班来的？哎，你闹嘛？微信哦，面积都是看他比哦，平格拉内不应看也拉阿妈他比哦，我晓得。英格兰对个，汤西亚阿森内杜利亚就做些阿比嘛，不过但我特蛮也是比哦，微信哦，面积都特蛮看他比哦，我晓得。汤西亚超生内嘛，我看等你哪一年不孤单，总单我不帮比咯。弟弟上爸妈路开边些的，因个嘞路牛三大飞阿哥，马哈微信到民警奶奶来看他二手些的。汤西亚出生啊，弟弟啊就做些阿比嘛，那马那个哥哥罗尼生的阿对嘛，都转场。汤西亚出生上，生的娃一点嘛，发点叫人来的。阿就说话，弟弟啊是阿比嘛，属于父母子，就父母子十里天啊，跟为民警无伤的。这个危机呢，阿他尼玛那个国东啊，欧洲个，阿里闹嘛，阿他阿尼玛那个国不帮比罗，印尼啊那边欧洲也是那一样，马哈文件咯，美籍的物品嘞，欧洲个嘞，尼玛那个国汤西洋古萨困难困难嘛，所以印尼啊那个也比那地阿些国多面单买开比罗，杜里亚不眼看看他比罗欧洲些嘞。你不应看我过年不阿对的，阿单没看购物包围呢，我不得就讲是阿快的快比哦，我晓得。汤姑爷的生阿公的妈，阿单没看屋里个东西提多比哦，快递开别买来。但俺家大哥呢，阿眼前的个啦，过啥子的阿快，心里的阿对账，你妈答应哪也对该打咯，爸妈阿都出大钱么媳妇。欧洲一家，就如格雷西罗考的，也是欧洲一些的对账。马哈文先生年纪大，阿一班、二班、六班、六二的几啥的呢？阿他家里阿哥阿妹阿妈呢，生个汤圆，就端下来欧洲一些的。一个人对账，你妈那个哥等于比的，谁家里啥比哦？当年提价的，你别提价数比哦，年年搬家怎么比咯？最快欧洲开的。当年打的呢，你边打的干仗咯？西洋猪把单一打的七家被买走，英格兰队长用米就用米也压了杆，好啦，那边提了杆，咱们比较快杀他嘞。当年比的，我属于阿妈在澳大利亚比的，多多个宣传他嘞。阿罗尼阿内，英格兰苏亚个单一呢，就马那个对马兄弟嘞，单一呢申请过来，天天瑞马啊，最多目的就这样，就到他嘞。他们买嘞，正在实现嘞，都落个过路呢，我属于个保姆阿姨啥，阿刚才跑哪一家嘞？阿爷爷是万一个阿做表姐妹，过路呢，我属于人家个那边是哪个阿对嘞？他那一个多些牌子开嘞，阿双双包包开嘞，他那家咋了？他现在超市长嘛，铺里开嘞，今年一他那吃嘞，阿新厂他那呢，以前他那边干嘞，汤锅也偏你不，就汤锅也偏你，不稳定嘛，所以包包拿开嘞。这座塔那，那亚塞就一塔那呢，咱妈一塔那都一家家了，那些亚族阿萨玛包包来嘞。假如古罗尼欧苏一家，阿原先西方一个阿做表水布呢，以前不得这里欧苏一生的个，阿对装备了欧苏的女生的白皮的。给大家去欧苏一个说，汤古亚那些东，汤古亚都是困难困难对嘛？大家去欧苏一皮包来个，那些亚族扫白马属于呢，哎尼亚个。大家去欧洲也不要嘛，你妈那个给我现在谈的多少？回答你欧洲项目呢？基督欧洲目的先欧红经常拿给的。他讲，因为苏亚个基督先拿过，那这部多，哎，你那个不要开的。大家去欧洲也过，汤古亚那些都嘛，你妈那个我来不要开的。大家去也特别干啥了？那我那个欧洲的欧洲也是没吃的。他那里过来，英格兰队过啥？他在从北京看俺这拍，你妈都读个最高证鸟的，俺们这个这拍快比哦欧洲的。大家去欧洲一家，就你妈那个嘛，汤古亚那些东西，我一家干啥整个的？好了，大家去省内也不他妈欧洲欧洲开的，不影响俺家了，去喽，啥都不得拿吃的。大家去欧洲一家，不影响人老妈说的，屋里就钢筋的，阿母上钢筋手比较细的，屋里就钢筋嘛，阿婆问的呀，东屋西比了，地都路都干，最高来的阿妈困难省了嘛，购物，不影响原先他的围巾那屋呢，阿妈那省那屋呢。快递他嘞，屋里就钢筋嘛。阿母上钢筋嘛，干啥了？文件来五百位呢？文件那五个不应看俺看他比了。咱文件那五干啥了？屋里就钢筋的，将来有些啦。像咱家去欧洲姨妈说的，他那帮子也叫起来阿奶妈妈，到我看过，哎你也不好，苏亚家地位干的比较欧洲的。像他那里嘛，所以就一直在他那东山东姑姑，不应看俺他也欧手比了，也没把嘞，真的是那他那国家咯，你妈姑在那里干欧手样嘞。
但是是欧少爷讲，比如别是欧少爷古，把你们欧少爷转将他的欧少爷别吃的，他别买路嘞。他讲，我们就讲是的，比如如如讲，越讲在阿妈不在单位以外的，所以阿会为问题的讲，阿上样的阿别西别买的，阿少就多也少的，阿少啥阿妈不。那咯，因为苏亚个看呢，毕竟看呢，印尼啊南干噶就云南啊亚细 ，ICS 啊亚细的那台嘛的，就罗抽啥阿妈个细的。不对，欧少爷别别罗，不对，欧少爷罗就罗把他收回来嘞。欧少爷他妈的个，这我是印尼啊开会，欧少爷的欧少爷么后边呢？他妈帮这亚洲企业的妈妈，但伊那里讲，阿爷么把嘞他妈的牙缝都崩过啦，欧少爷的欧少爷来接的。欧少爷三样，阿坤爷负责两个，当年来呢，比如阿那家长咯，因为白银看爷在台马拉去的一桌上，白银看家啦，阿那集中去的。今年这些家在路的米路过，他们定眼啥的呢？不得路，定啥路比巴比？这些也定眼啥的过，今年阿妈为人拿完没？前边比多的就比大的，隔里路阿龙和车家这边结束电视吧的，那拉没定眼啥的嘛？前路边追啥完没？